ဒီနေ့အချင်းတို့အားလုံးဒီနေ့ပြည့်တဲ့တဲ့အားလုံးကိုပြုံးပြုံးလေးဖြောင်းပြီးတင်ဆက်နေတာအနုပညာတမားရင်ပညာတမျိုးပါပဲဒီကကလေးတွေရှင်မျိုးပါကိုလုံးချင်တဲ့အလုံးတစ်ခုဘယ်တော့မှမဆုံးမနစ်တဲ့စိတ်ဓာတ်နဲ့အမြဲတမ်းစူးစမ်းလာတယ်စစ်မှန်တဲ့ဒီကြောက်တော့တွေ့ဘူးအနုပညာလောကကိုနေရာရင်အများကြီးချန်နေတယ်လို့ကြည့်ဒီနေရာလေးပြောချင်ပါတယ်ဟုတ်ကဲ့လား